ကျမတို့ရဲ့ Brighter Traveler Season ကနေကြိုဆိုလိုက်ပါတယ်။ဒီနှစ်ခေါက်တော့ကျမတို့ထူးဆန်းအောင်ပွဲကောင်းတဲ့နေရာ၁၀ခုကိုခေါ်သွားပြီးမယ်။ကျမနဲ့တူလိုက်ပါကြည့်ရှုကြနော်။တဘာဝကြီးကလှပသလိုအလွန်လဲစမ်းကျင်လာပါတယ်။တဘာဝကြီးကဖန်တီးရဲ့ထူးဆန်းထွေလာတွေကတခါတလေတော့သူတို့တကယ်တရှိနေသလားဆိုတာအထူးယုံကြည်ဖို့ခက်တယ်။ကျမတို့နေ့စဉ်ကြုံတွေ့နေရတဲ့ခက်ကြောင်ကြောင်သူတွေကိုရင်ဆိုင်ဖြည့်ရှင်းနေရသလိုပဲ။တဘာဝမှာရှိရဲ့စမ်းကျင်မှုတွေကယုံကြည်မှုအထူးခက်ခဲတယ်။ဒါတွေကခမရူကြားနေတဲ့ယုံနှန်းစကားတွေလို့မဟုတ်ဘူးနော်တကယ်တရှိနေတဲ့သဘာဝတရားတွေပဲဖြစ်တယ်ဒီစမ်းကျင်ရဲ့သဘာဝတရားတွေတဲကမှထူးဆန်းအံ့ဩဖွယ်ကောင်းတဲ့နေရာဆဲကိုကြောင်းကိုကျမတို့ channel ကနေတင်ဆက်ပြသပေးမယ်ဘာတွေလဲဆိုတာကျမနဲ့အတူလိုက်ကြည့်ရအောင်နံပါတ်10 The Platform in Antarctica Antarctica ကကမ္ဘာအအေးဆုံးနေရာတစ်ခုလည်းဖြစ်တယ်အရှေ့ Antarctica မှာရှိတဲ့ Taylor Glacier ကနေရေခဲပြင့်လွှမ်းနေတဲ့ Victoria ကုန်းမြေကိုရေလိုပဲစီးဆင်းနေတဲ့မြစ်တစ်ခုရှိရဲ့အမေကရေရီစီစဉ်နေရမဟုတ်ဘူးသွေးရီစီစဉ်နေရဒီမြစ်ကိုဩစတြေးလျနိုင်ငံသားကဘာမြေပြင်လေးလာရေးပညာရှင်ဖြစ်တဲ့ကော်ဖင်တီနာက1971ခုနှစ်မှာတွေ့ရှိခဲ့တာဖြစ်တယ်။သူကအဲ့ဒီအနားလေးလာစူးစမ်းရင်းရေခဲပြင်ကြားမှာထူးဆန်းစွာစီစဉ်နေရဲ့အခုလိုသွေးရောင်မြစ်ကိုတွေ့ရှိခဲ့တာဖြစ်တယ်။အစားကတော့သူလည်းရေထဲမှာပေါက်နေတဲ့ရေညှိပင်တွေကနေတသဘောအရအောင်ပြောင်းနေလို့ထင်မှတ်ပြီးသွေးရောင်ရေပြင်ကြီးဖြစ်တော်လို့ယုံကြည်ထားတယ်။ဒီလိုသွင်းပစ်ကြီးကလူသားတွေပေါ့အပြေရှာရခတ်တဲ့ပုံစံတစ်ပုံလိုဖြစ်လာခဲ့တယ်။အခုတော့အဲ့ပြဿနာကို University of Alaska Fairbanks ကနေအပြေတခုထွက်လာခဲ့တယ်။ဒီမြစ်ရဲ့အနီရောင်ဖြစ်နေပုံကရင်းညီရေကြောင့်မဟုတ်ဘူး။ဘာကြောင့်လဲဆိုတော့ရေထဲမှာရှိနေတဲ့တန်တက်ကြောင့်ရေတွေအယောင်ပြောင်းလာတာကိုတွေ့ရှိလာတယ်လို့ဆိုထားတယ်။နောက်ပိုင်းပထဝီပညာရှင်တွေလေးလာတွေ့ရှိချက်အရအဲ့နေရာမှာတန်တက်ကိုအများပြားထုတ်နိုင်တဲ့အကောင်တွေဇီဝတရားတွေတွေ့ရှိလာတာကြောင့်အဲ့ကောင်လေးကြောင့်လို့ကောက်ချက်ဆွဲလာကြတယ်။ဘလို့ပဲဆိုစေကမို့အရှေ့အန်တာတိကမှာရှိတဲ့တီလာဂလီရှာကနေရေခဲပြင့်လွှမ်းနေတဲ့ဗစ်တိုးရီးယားကုန်းမြေကိုရေလိုပဲစီးဆင်းနေတဲ့မြစ်တစ်ခုကတော့ဒီကနေ့အချိန်ထိသွေးရောင်လွှမ်းတဲ့မြစ်တစ်ခုအဖြစ်အပြည့်ထုံရန်ခက်ခဲနေစေပါပဲ။နံပါတ်9 Rainbow Eucalyptus Tree in Kailua, Hawaii တဘာဝမှာရှိနေတဲ့ထူးဆန်းတဲ့အရာတစ်ခုကိုကျွန်မပြောပြရမယ်ဆိုရင်တော့ Eucalyptus Dequabla အကြောင်းပြောပြခြင်းနဲ့သူကအပင်ရှင်အမျိုးရှင်သူ့ကို Rainbow Eucalyptus လို့လူသိများကြတယ်ဒီမျိုးစိတ်ကို New Plain, New Sydney, Sarum, Sulawesi နဲ့ Mimton တို့မှာတွေ့ရတတ်တယ်သူတို့ကသူမတူတဲ့အရာမျိုးစုံနဲ့လှပနေတဲ့အပင်မျိုးပဲဖြစ်တယ်သူ့ရဲ့အဖိုးတွေအငုံတွေကရာသီလိုက်ပွင့်ကြတာများတယ်ဒီရောင်တွေကအစိမ့်ပုံရောင်လေးကြီးပဲတခါတလေအပြာရောင်ခရမ်းရောင်လင်းမောရောင်နဲ့အဖြူနှူးရောင်တွေပြောင်းလဲတတ်တယ်တချို့ပြောတာတွေကြားဘူးတယ်အပင်တွေရှိရဲ့တောအုပ်ထဲဇင်ကန်လမ်းလျှောက်မိရင်တော့လမ်းပြောင်းရင်ပြောင်းမပြောင်းရင်ယူမှာပဲဆိုတဲ့စကားပုံကအခုထိရှင်းကြံရင်းနေစေပါကျမပြောပြတာအသိမယုံရင်ဒိမ့်ဖန်သားကတောအုပ်ထဲကိုရှာကြည့်နိုင်ပါတယ်နံပါတ်8 The Wave Arizona နောက်ထပ်စမ်းကျင်ရဲ့အရာတွေကတော့ Arizona ကရေလိုင်းတွေပဲအတော်လဲလှတယ်ရေလျှောစီးသွေးဖို့အကြိုက်ပါပဲညင်းနေရေအပြင်းနေဒါပေမဲ့အဲ့ဒီဘက်ဘသူမှလာမစည်းကြဘူးထူးဆန်းစွာနဲ့ဒီနေရာကလှိုင်းတွေကမတ်စောက်တယ်ဒီရေလိုင်းတွေနဲ့အတူအနီရောင်အခွန်လှတဲ့တဲလုံးလေးတွေကတော့USA မြောက်ပိုင်းမှာရှိတဲ့ Arizona ပြည်နယ်က Paria Canyon Familian Cliff တောအုပ်ထဲကမျောပါလာတာဖြစ်တယ်။ဒီအရန်လာတဲ့သဲလုံးတွေရဲ့ဒီရေလိုင်းကြီးကတော့ဓာတ်ပုံဆရာတွေတောက်တဲ့သမားတွေအကြိုက်တစ်ခုလိုပဲထင်ရှားကျော်ကြတယ်။ဒါကြောင့်ဒီလိုင်းတွေကမ္ဘာထူးဆန်းဆုံးဖြစ်ထင်ရှားကျော်ကြတယ်။နံပါတ်9 Shimmery Shelf of Fado Motai ကမ္ဘာပေါ်မှာပြားရည်စံခီးတွေအချက်များတဲ့နေရာတစ်ခုကိုပြမယ်ဆိုရင် Motai မှာရှိတဲ့ Fado Island ကိုပဲညွှန်ပြရမယ်။သူရဲ့ကမ်းခြေမှာရှိတဲ့ကောင်းကင်မှာကြယ်လေးတွေမိတုံမိတုံလင်းသလိုဖြစ်နေနိုင်တဲ့သဲဝင်လေးတွေဓာတ်ပုံစရာတွေနဲ့မင်္ဂလာစနီးမောင်နှံတွေမလာခြင်းလာခြင်းအောင်ဆွဲဆောင်ထားနိုင်တဲ့နေရာတစ်ခုပဲ။ဒါ့အပြင်အပြာရောင်နှူးရောင်လှိုင်းလုံးတွေအရန်လှတဲ့သဘာဝအလင်းတွေနဲ့ထူးဆန်းတဲ့အရောင်တွေနဲ့တောက်ပနေတဲ့အကောင်ငယ်လေးတွေကဒီကျွန်းရဲ့ဆွဲဆောင်မှုတစ်ရပ်ပဲဖြစ်တယ်။ဒါကြောင့်ဒီကျွန်းကိုကမ္ဘာမြေရဲ့နိဗ္ဗာန်ဘုံလို့တင်စားခေါ်ရကြတယ်။ဒီကျွန်းကလေနောက်ထပ်ခီးသွားအများပြားတွေကိုဆွဲဆောင်နိုင်တဲ့အရာတစ်ခုကတော့ညလှပဲဖြစ်တယ်။ညဘက်မှာချင်းလင်းတောက်ပါနေရဲ့ရှင်နဲ့တာယာနာပြောဝဲစီးစင်းနေရဲ့ရေစီးတန်ကလည်းနောက်ထပ်ခီးသွားတွေကိုဆွဲဆောင်နိုင်တဲ့အရာတစ်ခုပါပဲ။ဒီရေတွေကိုပင်လယ်ပြင်ကဂျယ်ရီလို့လူသိများကြတယ်။ဒီပြစ်စင်တွေကဒီကျွန်းအတွက်အလွန်ထင်ရှားတဲ့အရာတစ်ခုပဲ။ဒါ့အပြင်ဒီကျွန်းတည်တည်လေးတိုင်းရဲကျန်စားတဲ့မြေပေါင်း900ခန့်လည်းရှိသေးရဲ့။ညဘက်မှာမှန်လုံးဂျီနီရဲ့ရေပြင်နဲ့ထူးဆန်းလာတဲ့ရေလိုင်းတွေကခီးသွားတွေအတွက်စမ်းကြယ်မှုတစ်ခုလို့ဖြစ်နေပါတယ်။နံပါတ်6 Light Pillar Over Moscow ဒီဖြစ်စဉ်ကရေခဲပြင်ကိုကျလာတဲ့တောင်လိုက်ညီတူကျလာတဲ့အလင်းတန်းတွေကနေအလင်းပြင်ရကနေဒီလိုအလင်းထောက်တိုင်ကြီးတစ်ခုကောင်းငင်ပေါ်မှာပေါ်လာတာဖြစ်တယ်။ဒီအလင်းတိုင်တွေကိုမော်စကိုမြို့အနီးတစ်ဝိုက်မှာတွေ့ရတတ်တယ်။
ဒီအလင်းတွေကနေရောင်ဒါမှမဟုတ်လရောင်ဒါမှမဟုတ်မီးလင်းနိုင်လို့အလင်းအားကောင်းတဲ့အလင်းရှင်းမြစ်တစ်ခုကနေဖြစ်ပေါ်လာတာဖြစ်တယ်။အလွန်ရှားပါးပြီးဖြစ်ဆောင်ဖြစ်ခဲ့ဖြစ်စဉ်တစ်ခုဖြစ်တဲ့အလင်းထောက်တိုင်ဖြစ်စဉ်တစ်ခုပဲ။ဒီထူးဆန်းတဲ့ဖြစ်စဉ်တွေကိုရုရှားမှာအလင်းရောင်သိမ်းနေတဲ့ရေကဲခရစ်စတယ်တွေကိုကြားရောက်တဲ့အခါဖြစ်ပေါ်လာစေပါတယ်။ဒီလင်းပြန်မှုတွေကရေကဲခရစ်စတယ်လေးတွေကိုအလင်းပြန်တဲ့အချိန်မှာလေဒူဒါမှမဟုတ်တိမ်တိုက်ကြားရဲမှာဖြစ်ပေါ်စေရဖြစ်ပါတယ်။နံပါတ်5 Reflected Soft Light in Bolivia.ထူးဆန်းလာတဲ့စားကွင်းပြင်ကြီးကမြေပြင်နဲ့ကောင်းကင်ကြားမှာအိမ်မက်ပမာပေါ်ထွက်လာနေပါတယ်။ဒီစားကွင်းပြင်ကြီးကတော့ဆလာတက်အွန်ယူနီလို့ခေါ်တဲ့စတူရန်ကီလိုမီတာ1000ကျော်ကျယ်ဝန်းတဲ့ကမ္ဘာအကြီးဆုံးစားကွင်းပြင်ကြီးတစ်ခုပါ။ဒီကွင်းပြင်ကြီးကရေမဟုတ်ပါဘူး။မြေပြင်တစ်ခုလုံးကိုစားရီနဲ့ဖုံးလွှမ်းထားတဲ့စားကွင်းပြင်ကြီးဖြစ်တယ်။ဒီကွင်းပြင်ကြီးကိုကြားလာတဲ့နေရောင်တွေကကောင်းကင်မှာတန်လျက်လိုဖြစ်ပေါ်လာစေပြီးအလွန်လှတဲ့အယောင်တွေဖြစ်ပေါ်လာတာအလွန်လှပါပါတယ်။ဒီစားကွင်းပြင်ကြီးဖြစ်တည်လာမှုကိုပြောမယ်ဆိုရင်ထူးဆန်းတဲ့ဖြစ်စဉ်တွေများစွာပြောပြချင်ရမှာဖြစ်တယ်။မီတာပေါ်များစွာထူတဲ့စားထုထည်ကြီးနဲ့ဖွဲ့စည်းတည်ဆောက်ထားတဲ့သဘာဝလွန်ဖြစ်ရတစ်ခုကြောင့်ပေါ်လာတာလို့ဒေသခံတွေကယူဆသုံးသပ်ကြတယ်။ Slatus Oyuni ကကမ္ဘာအကြီးဆုံးခရစ်တယ်နေရာကြီးပဲ။အဲ့ဒီသားမှာမိုးရွာတဲ့အခါစားကွင်းပြင်ကြီးကမှန်လို့ပဲတောက်ပတဲ့အလင်းတွေထွက်ပေါ်လာတတ်တယ်။ဒီလိုအလင်းတွေကြောင့်နိုင်ငံတော်များများကဂျူရူတွေကဒီနေရာနားကိုရောက်ရင်အထူးသတိပြုရှောင်ရှားကြတယ်။နံပါတ်၄ Cenotes Underground Natural Spain in Mexico သဘာဝတရားကတခါတလေစမ်းချင်မှုကိုဖန်တီးတာကြောင့်ယုံကြည်ဖို့ခက်တယ်။အဲ့ဒီထဲမှာ Mexico မှာရှိတဲ့မြေအောင်ရေပူစမ်းကလည်းတစ်ခုအပောင်းဝင်ပါပဲ။ Cenotes လို့လူသိများကြတယ်။ဒီနေရာကသဘာဝလျောက်ဖြစ်နေတဲ့တွင်ဒါမှမဟုတ်ထုံချုံတွေပြုပြက်ပြီးဖြစ်ပေါ်လာတဲ့ကန်တစ်ခုဖြစ်မြေအောင်ရေပြည်နဲ့မြေရင်းနဲ့နင်းမြုပ်နေတယ်။ Cenotes က Mexico က Yucatan ကျွန်းဆွယ်နဲ့ဆက်ဆက်နေတယ်။ Cenotes လိုပဲမြေအောင်တွင်ဒါမှမဟုတ်ကံမောင်း 9,000 ကျော်လောက်ကိုအကျုံးဆွေသားမှရှာဖွေတွေ့ရှိခဲ့တယ်။သူတို့ကိုတခါတလေရှေးခေတ်မြို့တော်ဝင်တွေကရစ်ပူဇော်ဖို့တုံပြကြတယ်။စီနိုတီရဲကရေတွေကခန်းချောက်သွားတာမရှိဘဲအမဲချီလီနေလေးရှိရယ်။နံပါတ်3 The Daddy Thunderstorm ဘောကန်နဲ့ lighting လို့ခေါ်တဲ့ပေါင်ပိုက်တဲ့မိုးကြိုးပုံတိုင်းတွေတို့ရာသီဥတုဖြစ်စဉ်တွေကိုမီးရောင်ပေါက်ပတ်ဝန်းကျင်မှာအဖြစ်များတယ်။လေလာချက်တွေရလျှက်စစ်တက်တွေကအကျောက်ပိုင်းစရီပြာရီနဲ့ရေခဲမုန်တွေကြားမှာပွတ်တိုက်ပြီးတီငိလျက်စစ်ကိုဖြစ်ပေါ်စေတယ်။အဲ့ခါမှာတဆင့်ကြီးမားတဲ့လျက်စစ်တန်းလိုက်ကြီးကိုဖြစ်ပေါ်စေပြီးမိုးကြုံမုန်တိုင်းဖြစ်ကိုအသွင်ပြောင်းလိုက်တယ်။မီးရောင်ပေါက်ကွဲခြင်းကြောင့်ရေမုန်တွေအမြောင်များထွက်လာစေတယ်။ဒီရေတွေကအခုလုံမှောင်မိုက်တဲ့မိုးကြုံမုန်တိုင်းဖြစ်ပေါ်ဖို့အဓိကလောင်စာဖြစ်ဖန်တီးပေးတယ်။ဒီလိုဖြစ်စဉ်တွေကထူးဆန်းတဲ့မိုးကြုံမုန်တိုင်းတွေကိုဖန်တီးပေးတယ်။နံပါတ်1 The Country in Pakistan အမေအာယုံတွေပါစီရဲ့ဖြစ်ရတစ်ခုကပါကစ္စတန်ကရေမြုပ်တဲ့နေရာတချို့မှာမမျှော်လင့်ပဲဖြစ်ပေါ်စေပါတယ်။ဘာကြောင့်လဲဆိုတော့ရေတွေလွှမ်းလာရင်တန်းတဲ့ချီရဲ့ပင့်ကူတွေကတပင်ပေါ်တွေကျက်လာပြီးသူတို့ကအတိုက်ဆောက်ကြတဲ့အတွက်တတော်တစ်ခုလုံးကပင့်ကူမြင်တွေနဲ့ဖုံးသွားပြီးရုတ်တရက်ဆိုရင်တစိတော်အဖြစ်ပြောင်းလဲပြင်စရာကြောင့်ဖြစ်တယ်။တနည်းမှာ၄လ၅လလောက်ရေလွှမ်းတက်တာကြောင့်ဒီတတော်ရဲ့ပုံရိပ်မှန်ကိုတွေးဖို့ဆိုတော့ဖြစ်ဖို့အလွန်ခက်ခဲပါတယ်။ဒါကြောင့်လဲအဲ့ဒီသားကတော့ကိုတစိတော်လို့အချိုးနာမည်ကြီးလျက်ရှိတယ်။နံပါတ်၁ Underwater Forest in Kandili, Kazakhstan.သက်ဆိုင်ကတောကမီတာ400လောက်ရှိလျားတဲ့ထင်ရှမ်းတောင်တန်းရဲ့တစိတ်တည်းသားဖြစ်တဲ့ကာဇက်စတန်ကန်တလျှောက်အော်မာဂျီမြို့ရဲ့ကီလိုမီတာ129ကျော်မှာတည်ရှိရယ်ဒီကန်က1917မှာဖြစ်ပွားခဲ့တဲ့ကဲဗင်မြေလျင်ကြောင့်ကြီးမားတဲ့ထုံးကျောက်တွေကန်ဘေးနားလာပုံရင်ဖြစ်ပေါ်လာတယ်လို့ဆိုရိုးရှိခဲ့တယ်ဒီမြေငလျင်ကြီးကအင်ဂျီ900လောက်ကိုဖျက်ဆီးပစ်လိုက်တယ်ဒီဖြစ်စဉ်ကြောင့်အဲ့အနီးတဝိုက်မှာသဘာဝလျောက်ဆယ်ကြီးပဲဖြစ်ပေါ်လာခဲ့တယ်အချိန်ကြာလာတာနဲ့ဒီချိန်ဝဲမှာမိုးရေတွေကြောင့်အမဲရှည်မြုပ်တဲ့အခြေအနေတွေဖြစ်ပေါ်လာစေရဲ့ထူးဆန်းတာကဒီတောကရေထဲအမဲရောက်နေတဲ့ပြင်သူ့စီမှာရှိတဲ့အပင်တွေအများစုကအစိမ်းရောင်မဟုတ်ဘဲအပြာရောင်ဖြစ်နေရဲ့ဒီရာတွေကြောင့်ထူးဆန်းထွေလာဖြစ်နေအပေါ့သိပ္ပံပညာရှင်တွေနီးမျိုးမျိုးလေးလာကြမယ်မဲ့သူ့ရဲ့အပြာရောင်ဖြစ်နေမှုကိုအဖြေရှာမတွေ့ခဲ့ဘူးဒီပံဝင်းချင်မှာရှိတဲ့ Salty Ghost Chili တောင်တန်းနဲ့ Kaiji Ghost တို့ကလည်းသူ့လိုပဲထူးဆန်းတာတွေနဲ့ထင်ရှားကြောကြတယ်ကျွန်တော်ချန်နယ်ကနေထူးဆန်းတဲ့နေရာတွေကိုအခါအားလျော်စွာခေါ်ဆောင်ပေးသွားမှာဖြစ်တဲ့အတွက်Subscribe, Like and Share လေးလုပ်ထားပေးဖို့မျှော်လင့်ပါတယ်